الحمد لله الحمد لله وكفى وسلام على عباده الذين اصطفى اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ولقد اوحينا الى موسى ان اسر بعبادي فاضرب لهم طريقا في البحر يبسا لا تخاف تركا ولا تخشى صدق الله العظيم อัลลอฮุมมะซัลลีอะลาไซยิดินามุฮัมมะดินวะอะลาอาลิไซยิดินามุฮัมมะดินวะบาริกวะซัลลิมจิญโยလီซာအတဲတာနာတောကရှင်သူတော်စင်အပေါင်းတို့ခင်မျ ट, ားအခုဆိုရင်အစ္စလာမ်တာဂနာရဲ့နိဆန်ဟီဂျရီပြက္ခဒိန်ရဲ့ပထမဦးဆုံးလဖြစ်တဲ့မူဟာရမ်လကိုရောက်ရှိလာပြီဖြစ်တယ်။မူဟာရမ်လမြတ်ထဲမှာအင်ဒါမောက်ကိုပဲထူးခြားတဲ့ရက် အင်ဒါမါဂူဘဲထွတ်မြတ်တဲ့ရက်တရက်ရှိတဲ့အရည်ရကံမိုဟာရမ်လရဲ့ဆယ်ရအရာကိုကျွန်တော်တို့အာရှူရာနေ့ဆိုပြီးတော့ခေါ်ကြအိနေ့နဲ့ပသက်ပြီးတမိုင်းမှာအင်ဒါမါဂူဘဲထူးခြားတဲ့ဖြစ်ရတေးလရှိထားတယ်ဟဒက်ရှေခူလ်ဟဒိစ်မော်လနာစကရီယာရာ흐မတူလာအလိုင်းတခေင္ကရှမိုင်းလီတီရမီဇီရေရှရာခဆိုင်လီနဗဝီဆိုတဲ့စာအုပ်ငယ်မှာအိနေ့နဲ့ပသက်ပြီးဖြစ်ခဲ့တဲ့တမိုင်းတွေကိုဒီလိုတင်ပြထားတယ် အဲ့ဒီနေ့မှာတမန်တော်အာဒမ်အလေးအစ္စလမ်ရဲ့တောင်းပန်ကိုအလ္လာရှ်မတခင်လက်ခံမှုခဲ့တယ်။နောက်တစ်ခုကအဲ့ဒီနေ့မှာပဲနော်တမန်တော်နူးအလေးအစ္စလမ်ရဲ့တင်မောကြီးဟာချူဒီတောင်ပေါ်မှာနော်ပြန်လှည့်ပြီးတော့ဆိုက်ရောက်လာခဲ့တယ်။နော်ဒီဖြည့်ရကဟာဒီသ်တော်မှာလည်းပဲလာရှိထားတယ်။ဟာဒစ်အဗ္ဒူလာဘင်အဗ္ဗာစ်ရဒီအလလာဟူသာလာအန်နုတခင်ရဝါယတ်ဖြစ်တယ်။နော်တတ်စီရီအီဗ်နီကစီရ်ချ်မှလည်းဒီဖြည့်ရကိုအကျယ်တဝင့်တင်ပြထားတယ်။တမန်တော်နူးအလေးအစ္စလမ်ရဲ့တင်မောဟာ နော်ရဇဗလ6ရက်နေ့မှာစပြီးတော့နော်ထွက်တယ်တမန်တော်နှုအလ္လာဟ်အစ္စလမ်ရဲ့အမြူတားရီအင်တမတ်ကိုပဲဆူးသွန်တယ်အလာမေကူဖီဆန်တယ်တမန်တော်နှုအလ္လာဟ်အစ္စလမ်ကိုဒုက္ခပေးတဲ့အပေါ်မှာအလာရှိမတ်သခင်ရဲ့ဘကန်နေအင်မတန်ကြည်ကျတဲ့အザဘကြီးရောက်ရှိလာတော့အဲ့ဒီအခါတမန်တော်နှုအလ္လာဟ်အစ္စလမ်ဟာနော်အီမတ်ရှင်လေးကိုခေါ်ပြီးတော့သင်္ဘောပေါ်တင်ပြီးတော့နော်အဲ့ဒီသင်္ဘောကြီးနဲ့အတူစပြီးတော့တမန်တော်နှုအလ္လာဟ်အစ္စလမ်ထွက်ခွာသွားတယ်အလာရှိမတ်သခင်ရဲ့အမိန့်နဲ့ အစ်တီမောထွက်ပြီးတဲ့အချိန်မှပဲအဇာပတိစတိုက်လို့လို့ကြောက်လာတယ်။ဒီပြင်းမုန်တိုင်းတွေတိုက်တယ်၊ရေတွေကြီးတယ်။ဒီတော့တမန်တော်နူးအလ္လာဟ်စတမ်ကေတင်မောစပြီးတော့ထွက်တဲ့နေ့ဟာနော်ရဇပလ6ရက်နေ့ဖြစ်။နော်ဒီတော့အစ်တီမောဟာထွက်သွားတယ်၊ထွက်သွားတယ်၊ထွန်းရင်းထွန်းရင်းထွန်းရင်းနဲ့နော်ဟိုဒါလေးပဲလားရှိတယ်ဒီဟာဒီသ်မှာအဗ္ဒူလာဘင်အဗ္ဗာစ်ရဒီအလာဟ်တာလာအနုတကေရဲ့စင်ပြန့်ချက် နော်အဲ့ဒီတင်းမောကတရက်အဲ့လိုပဲရှေ့ပြင်းပေါ်မှာသွားနေတယ်သွားနေတယ်အလက်ရှင်မတ်တခင်တင်းမောကိုအဇပ်အပောင်းနေလုံချုံမှုအလားပြစ်ထားတယ်ထိန်းသိမ်းဆောက်ရှောက်ထားတယ်တရက်ဗာဖြစ်လေဆိုတော့တင်းမောကကာဘာချောင်းတော်ရဲ့အနာကိုယောက်သွားနော်ကာဘာချောင်းတော်ကိုတော့အလက်ရှင်မတ်တခင်နော်ဒီအဇပ်ကြီးမတိုင်ခင်မှာပဲမရှူလိုက်ဘူးနော်ကာဘာချောင်းတော်ရဲ့အဆောက်အဦးတော့မရှိဘူး။အဲ့တော့ဒါပေမဲ့နေဟာတော့ဒါကာဘာချောင်းတော်ရဲ့နေဟာဆိုတာရှိတယ် အဲ့တ <music> ော့အဲ့ဒီတင်မောကကာဗာចောင်းတော်ရဲ့အနာကိုတွားပြီးတော့အဲ့ဒီနေရာကိုခொနှဲ့ချိန်တောဝါဖလေတယ်တဲ့အဲ့ဒီလိုねတောဝါဖလေပြီးတဲ့နောက်ပိုင်းမှာဒီတင်မောဟာအသပ်ကြီးလဲပြီးဆုံသွားဟောဂျူဒီတောင်းမှာတွားပြီးတော့ဒီတင်မောပြန်ပြီးတော့ဆိုက်ကတ်သွားတယ်เนาะအဲ့ဒီတင်မောပြန်ပြီးဆိုက်ကတ်သွားတဲ့တမန်တော်နူအလ္လာဟ်စမ် ਨੇ အီမရှင်ကြီးလုံးဝလွတ်မြောက်သွားတယ်အဲ့ဒီ nih ဟာလဲပဲတမိုဟာရမ်လဆေးရ်နေဆိုပြီးဆိုပြီးတော့တည်ရတယ်ဒီတိုင်းမဲ့တမန်တော်ဣဘတိုင်းအလ္လာဟ်စမ်ကို နော်အဲ့ဒီအရှူရာနေ့မှာပဲဖွာမြင်ခဲ့တယ်။နော်တမရတော်မူဆာ अलैहिस्सलाम ကိုလည်းပဲအရှူရာနေ့မှာပဲဖွာမြင်ခဲ့တယ်။နော်တမရတော်ဣសា अलैहिस्सलाम ကိုအဲ့ဒီအရှူရာနေ့မှာပဲအလရှင်မုကောင်းခင်မခေါ်ယူခဲ့တယ်။နော်တမရတော်ဣဗရာဟိင် अलैहिस्सलाम ကိုအလရှင်နဲ့တခင်နော်ဘီဘုံဂာနေလုံမြောက်မှုကိုလည်းအဲ့ဒီအရှူရာနေ့မှာပဲအလရှင်ချီးမြှင့်ခဲ့တယ်။တမရတော်ယုဆုဖ် अलैहिस्सलाम ကိုနော်ရှင်ထွန်းတဲ့ကနေပြောင်းလဲပြီးတော့လုံမြောက်မှုကိုလည်းအလရှင်နဲ့တခင်အဲ့ဒီအရှူရာနေ့မှာပဲချီးမြှင့်ခဲ့တယ်။ တမန်တော်အယုဘအလေးအစ္စလမ်ရဲ့ယောဂာဝေဒနာတွေပျောက်ကင်းခဲ့တာလေအဲ့ဒီအာရှူရာနေ့မှာပဲဆိုပြီးတော့နော်တင်ပြချက်တည်းလေးပဲလာရှိထားလိဇအတေမိတ်ဆိုင်ရှင်တို့အများခင်များဒီတော့စားတဲ့အချက်တည်းကတော့ရေဝဲအားဖြစ်တော့အနေငယ်ပြောစရာရှိပေမဲ့နော်ဒီချက်တွေအဲ့ဒီအာရှူရာနေ့မှာဖြစ်ခဲ့တဲ့ဆိုပြီးတော့တင်ပြထားတဲ့ចਾਂကန်နေ့လေအမြောက်များရှိပါတယ်နော်ဒီပေမဲ့အဲ့ဒီအချက်လက်တည်းထဲမှာဒီတမိုင်းဖြစ်ရတဲ့ထဲမှာနော်အခိုင်မာဆုံးနဲ့အကြောကြုံးဖြစ်ရကတော့ နော်ဒီဖြစ်ရဖြစ်တယ်ဒါဟာဗုခါရီကျမ်းမှာကိုမွ슬င်ကျမ်းမှာကိုနှစ်ကျမ်းလုံးမှာလာရှိထားတဲ့ဟာဒီသ်တော်ဖြစ်နော်ဒီဟာဒီသ်တော်ကဘာလဲဆိုတော့တမရမေကြီးဆလ္လာလဟူအလัยဟီဆလမ်နော်မဒီနာရှိမူရောကိုရောက်သွားတယ်ဒီဟာဒီသ်ကိုဟဇတ်အဗ္ဒူလာအစ်ဘ်နအဗ္ဗာစ်ရဒီအလာဟူတာလာအန်နတ်ခင်ရပဲအစဉ်ပြန်တင်ပြနော်ဒီတော့တမရမေဆလ္လာဝဆမဒီနာရှိမူရောကိုရောက်သွားတော့နော်မဒီနာကိုရောက်ပြီးတဲ့နောက်ပိုင်းပထမဦးဆုံးမူဟာရမ်လ၁၀ရက်ကိုကျုံတော့ ပါတွရလေဆိုတော့ယဟူဒီတွေရူဇာထားနေတော့ကိုတွ့ရ။အဲ့ဒီအခါကျတော့တမရမတ်ဆလ္လာလာဟူအလัยဟိစ်လမ်ကနော်ယဟူဒီတွေကိုမေးတယ်အဲ့တင်းတို့ဘာဖြစ်လို့ရူဇာထားတာလဲ။အဲ့ဒီလိုမေးတဲ့အခါကျတော့ယဟူဒီတွေကပြန်ပြီးအဖြေပေးတယ်။နော်အလရှီမတ်တခင်ကတဲ့ဒီနေ့မှာပဲမူဆာအလัยဟိစ်လမ် ਨੇ ဘနီဣစ်ရိုင်ဒီကိုဖီရာအုန်ရဲ့အန်တီဧကနိလုမြောင်မှုအလတ်ပြီးခဲ့တယ်။နော်မူဆာအလัยဟိစ်လမ် ਨੇ ဘနီဣစ်ရိုင်ဒီလွမြောင်သွားတယ်အဲ့ဒီနေ့မှာနော်ဖီရာအုန်လုံးဝအဆုံးတိုင် ဖြစ်သွားတယ် fit out ကအစုံတမှု fit out ရေးလဲနစ်မြုပ်သွားတယ်အဲ့ဒီနေမှာဒါတော့ fit out ကအန်တီအကြီးကနေဗနီစတိုင်လေးလွတ်မြောက်သွားတယ်အဲ့ဒီအပေါ်မှာအလရှင်မတခင်ကိုကြီးစုတင်တဲ့အနေနဲ့မူဆာအလေးအစ္စလမ်ကအာရှူရာနီရောက်တိုင်းရိုးစားထားခဲ့တယ်အဲ့ဒီလိုလေးပဲပြောတော့တမောရမျာကြီးဆလလာဟူအလေးအစ္စလမ်အမေရှိတယ်ဖာနဟ်နူအဟက်ကူအောလာဘီမူဆာမင်ကွမ် မုဆာအလေးအစ္စလာမ်ကလမ်းစဉ်ကိုရှောက်လန်းဖို့အတင်းတို့ထပ်ပိုးပြီးတော့၅ယောက်ကပူတော်ဝင်ရှိတဲ့အဲ့ဒီတော့၅လေပဲရိုဇာထားကြမဲဆိုပြီးတော့တမရမျာကြီးဆလ္လာလာဟူအလေးအစ္စလာမ် ਨੇ ဆာဟာဘားရီအဲ့ဒီနေ့မှာနော်အာရှူရာနေ့မှာရိုဇာထားခဲ့ကြတယ်လိဇာအတဲမိစိညောင်းမြတ်ခင်မြတ်အတိတော့နော်ဒီကနေ့ပါတိရလေဆိုတော့ဒါလေးပဲအစ္စလာမ်တာဒနာရဲ့အင်တာမကောင်းခြင်းအင်တာမထူခြားချက်တစ်ခုပဲနော်ကျွန်တော်တို့အစ္စလာမ်တာဒနာဟာ အရင်အရင်နဗီဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နှစ်နေ့မှမကောင်းမပြောအရင်အရင်နဗီဒီကိုနှစ်နေ့မှမထောက်ပြဝေဖန်တာတွေကျွန်တော်တို့မွတ်စလင်တွေလုံးဝလုံးဝလောက်ခွင့်မရှိဘူးနော်မွတ်စလင်တွေရဲ့တာဝန်ကပါလေအရင်အရင်နဗီဒီရဲ့လမ်းစဉ်ကိုလည်းပဲအရင်အရင်နဗီဒီရဲ့နော်ရှောင်းလမ်းမှုတွေကိုလည်းတံပူးထားခြင်းဟာကျွန်တော်တို့အီမန်ရှင်တွေရဲ့တာဝန်ဖြစ်တယ် ဒါကြောင့်အွတ်တမရမျာချီဆလ္လာလာဟူအလိုင်ဟီစလမ်ဒီလိုအမိန့်ရှိခဲ့တာဖြစ်တဲ့မူဆာအလိုင်စလမ်ရဲ့လမ်းစဉ်ကိုလျှောက်လန်းဖို့သူတို့ထန်္သာတို့ကပို့ပြီးတော့တာဝန်ရှိတယ်။အဲ့ဒီအတွန်္ဃတို့လည်းပဲရူသာထားကြမယ်။ဒါကြောင့်เนาะကျွန်တော်တို့ဒီဟာတမန်တော်အာဒမ်အလိုင်စလမ်ကနေဆက်ပြီးတော့နဗီတမန်တော်တိုင်းနဗီတမန်တော်တိုင်းကိုလီဇာတယ်၊ချစ်ခင်တယ်။เนาะနဗီတမန်တော်တိုင်းအပေါ်မှာကျွန်တော်တို့အီမန်ယူထားတယ်။เนาะနဗီတမန်တော်တိုင်းအပေါ်ကိုကျွန်တော်တို့တန်ဖိုးထားကြတယ်။လီဇာတယ်၊မိတ်ဆင်နေတော့မြခင်များ နော်အဲ့ဒီလိုနဲ့နော်ဒါအာရှူရာနိရူဒာထားတဲ့အကြောင်းဖြစ်လာခဲ့တယ်။ဒီတော့အာရှူရာနိကိုတစ်ဖက်ကပြန်ကြည့်မယ်ဆိုရင်နော်ဖီအောင်ဆိုတဲ့အင်တန်ကြီးကြဲတဲ့နော်ဒီအလယန်သူအင်တန်ဆူရွားတဲ့နော်ဒီရှင်ဘရင်ရဲ့ဒုက္ခကနေအလရှင်မသက်ခင်ပနီအစ္စရိုင်ကိုလွံ့မြောက်မှုပေးလိုက်တဲ့နေ့အဲ့ဒီနေ့ဟာအာရှူရာနိဖြစ်တယ်ဆိုတာဒါအထင်ရှားဆုံးသမိုင်းတစ်ခုလေးပဲဖြစ်တယ်။ဒါကြောင့်ကျွန်တော်ဒီနေ့ဒီအစီအစဉ်မှာ နော် fill out နဲ့ bunny style layer ရဲ့အကြောင်းね bunny style အဲ့ဒီနေ့မှာဘလို့လွတ်မြောက်ခဲ့တယ်ဆိုတော့ဒီဖြစ်ရက်လေးကိုကျွန်တော်เนาะတချို့သက်စီဂျမ်းနေကိုအခြေခံပြီးတော့ပြန်လေပြောပြသွားမှာဖြစ်ပါတယ်လေးစားအတေမိတ်ဆင်ကြီးနှောက်မြတ်ခင်များဒီတော့เนาะ election မဲ့တခင်ဟာเนาะ fill out ကိုတာဝတ်ပြီးပို့အတွက်အလန်နဗီတမန်တော်နှစ်ပါးကိုတာဝန်ပြီးခဲ့တယ်အဲ့ဒီနဗီတမန်တော်နှစ်ပါးဟာတမန်တော်မူဆာအလေးဆလမ်ဖြစ်တဲ့တစ်ပါးက now dabag ka tamando harun alai salam chit thiro tamando musa alai salam ne tamando harun alai salam firaun si go yaut twar ne wa kya ka ro a chi ji be pyo mae so yin no asa gan ni pyo mae so yin da ma jono no a chin chong bi no di naw song pain li go be jono pyo pya twar thiro tamando musa alai salam ne tamando harun alai salam firaun si go yaut twar ro firaun go pyo pya de no jono ru ha alashimat takin pak ka ni selulite nabi tamando ri chit နော်ထပ်ပြီးတော့ပြုတ်ပြတဲ့ထပ်ပြီးတော့ fit out ကိုဓာရီလေးပဲပြအလရှင်မတခင်ချိမြထားတယ်မူဂျီစာရီမူဂျီစာရီပြတယ်မူဆာလေးစံနော်တောင်းဝေးကိုပြချလိုက်တယ်မျိုးဖြတ်သွားလက်ကိုခြိုင်းအောက်ထဲထည့်လိုက်တယ်အင်တန်လင်းဝင်ပြီးတော့တောက်ပသွားစတဲ့မူဂျီစာရီကိုလည်း fit out ကိုပြခဲ့တယ်သူဘိမဲ့ fit out ကဘာပြောလဲဆိုတော့ဓာရီဟာဘာမှမူဂျီစာမဟုတ်ဓာရီဟာတခြားသူပညာຫມို့ပညာတွေပဲနော်အတင်တို့ຫມို့ပညာတတ်တယ်လို့ ငါမှလေးပင်မှပညာတတ်တဲ့သူတွေ၊ဂျာသူပညာရှင်တွေအများကြီးပဲ။နော်အတင်းတို့နဲ့တို့တို့နဲ့ပြိုင်မလား။နော်ငါဂျာသူပညာရှင်တွေနဲ့ငါမှဆရာတွေနဲ့အတင်းတို့နဲ့ပြိုင်မလား။အရင်လူလုံးမှာ fit on ကထပ်ပြီးပြောတယ်။နော်အရိခါကျတော့မူဆာ अलै စမ်ကကောင်းပြီးလက်ခံလိုက်တယ်။နော်မူဆာ अलै စမ်ချက်ချင်းပဲလက်ခံလိုက်တယ်။မဆိုင်မတွလက်ခံလိုက်တယ်။ဘာဖြစ်လို့လဲဆိုလို့ရှင်နော်အရင်လူရှင်ပြိုင်မှုဖြစ်လာမှပဲလူတွေစီမှာဘယ်ဟာအမှန်ပဲဟာအမှားဆိုတော့ကွက်ကွက်ကွင်းကွင်းမြင်သွားကြလိမ့်မယ်။ ဒီကြွားကြလိအဲ့ဒီလိုနဲ့နော် fit on ကရချိန်းတစ်ခုပေးတယ်နော် impedance ကားတဲ့နော်ဟိုအချိန်းတစ်ခုမှာနော်လူတွေအားလုံးနော်လူတွေအားလုံးအားလုံးလာပြီးတော့အဲ့ဒီပွဲကိုလာကြည့်ကြနော်ဒီတော့ fit on ကဲ့နော်မောဆရာကြီးကတစ်ဖက်မှာတမန်တော်မူဆာ अलैहि စလမ်နဲ့တမန်တော်ဟာရုန်အလာ伊斯လမ်ဒီတော့အခုရှင်ပြိုင်မူဆာတင်နော်ရှင်ပြိုင်မူဆာတင်တဲ့အခါကျတော့နော်မူဆာ अलैहि စလမ်မိမိရဲ့တောင်းဝေးကိုပြစ်ချလိုက်တယ်မှုဖြစ်သွားတယ် နော်ခုဘကမုံဆရာကြီးလဲသူတို့လဲသူတို့ရဲ့ဒုတ်တွေကိုပြစ်ချပြီးမှုပြင်အောင်လုပ်သူပုံနဲ့လဲဘယ်အလိုက်ရဲ့မုံအကြီးစား ਨੇ เนาะဒီမုံဆရာကြီးရဲ့မုံပညာ ਨੇ ဟာဘာမှမဆိုင်အောင်เนาะအစင်အတန်းမိုး ਨੇ မြေမကွာกว่าလဲဒီတော့เนาะဒီမုံဆရာကြီးပြုတ်လုလိုက်တဲ့เนาะအရာတွေဟာမူဆာအလေးစ္စလမ်ကအရှိမှဘာမှအရာမထင်ဖြစ်သွားတယ်เนาะမူဆာအလေးစ္စလမ်ကမှု ई ကเนาะဒီမုံဆရာကြီးလုတ်လိုက်တဲ့မှု ई တွေအလုံးကိုဝါမြို့ပစ်လိုက်ဒီတော့ဒီမုံဆရာကြီးကသူတို့ကတိတယ် နော်သူတို့အဲ့ဒီမှာချက်ချင်းသဘောပေါက်သွားပြီ။နော်ဘာသဘောပေါက်သွားလဲဆိုရင်နော်ငါတို့ပညာကမှို့ပညာ။ငါတို့ ਨੇ ရှင်ပြိုင်နေတဲ့တဖက်ကပုပ်ကူတနည်းအားဖြင့်မူဆာအလေးဆလမ်တတ်တဲ့ပညာကမှို့ပညာဖို့ဒါအလဘကကလာတဲ့ပညာ။နော်ဒီတော့ငါတို့အရောက်ပေါင်းဘလောက်ပင်များနေပါစေမူဆာအလေးဆမ်တယောက်ကိုရှင်ဖို့မရဘာဖြစ်လို့လဲခူဘကကဒါအလ္လာဟ်ချီးမြှင့်ထားတဲ့ပညာငါတို့ကအတုအယောင်နေ။သဘောလည်းပေါက်သွား။နော်ဒီမှို့ဆရာကြီးအာလုံးကချက်ချင်းပဲသူတို့တူးထောက်လိုက်တယ်။ နော်ဒုထောက်ပြီသူတို့အားလုံးတန်းကြီးတညွတ်တဲတည်းလို့ပြောတယ်နော်မူဆာအလေးစတံရဲ့အရှင်ကိုကျွန်တော်တို့အားလုံးအီမန်ယူပါတယ်အဲ့ဒီလိုလေးပဲပြောလိုက်ရောဖီရောင်းလုံဝအဆက်ကွဲသွားဖီရောင်းတတော်ကိုသောသားထွက်တာဖီရောင်းဒီလိုချိန်မောင်းတယ်ပထမတော့ဖီရောင်းကဒီမှွန်စရာတွေကိုဗာပြောထားလေမင်းတို့မူဆာအလေးစတံကိုနိုင်သွားရင်မင်းတို့ကိုဘလို့ဆုလက်တိချင်းမြတ်မှာနော်မင်းတို့ကိုဘလို့ငါအပါးမှာခါစားစီပါနော်စတာဒီမလုံးနေပေးထားအခုတကယ်တကယ်တမ်းမှာတော့မှွန်စရာတွေအားလုံးက မုဆာအလေးစ္စလမ်ရဲ့အချိန်မှာတူးထောက်လိုက်တော့ဖီဒအောင်ကတော်တော်ကြီးကိုဒေါသထွက်တာ။နော်တော်တော်ကြီးကိုဒေါသထွက်ပြီးတော့နော်ဒီမွန်ဆရာကြီးကိုသူချိန်မောင်းတယ်။မင်းတို့ရဲ့ခြေတွေလက်တီကောင်ကဘလို့ဖြတ်ပြစ်မှာ။နော်မင်းတို့ကိုဘလို့ကျူးစင်တင်မှာ။နော်စရာဒီကိုသူချိန်မောင်းတယ်။ချိန်မောင်းပြီးတော့ဖီဒအောင်ကနော်နောက်ဆုံးသူအရှက်ပြေဒီလိုလေးပဲသူဆွဆွေးတယ်။နော်ဒီမွန်ဆရာကြီးအားလုံးကဒါလောက်ပွဲလောက်လိုက်တာ။နော်သူတို့တွေအားလုံးကငကိုကလေးကမုဆာအလေးစ္စလမ်ရဲ့တဝဲရီ။ နော်မူဆာအလေးဆမ်ကတပည့်တွေဖြစ်တဲ့အတော့မူဆာအလေးဆမ်စီမှာသူတို့อ่ะတမင်တသက်တိလျက်နဲ့ဒါအရှုံးခံပြီးတော့နော်ဒီလိုတမင်ဖြန်တီးလိုက်တာပါဆိုပြီးတော့ဖစ်အောင်းကအဲ့ဒီလူတော်မှာထပ်ပြီးဆွဆွဲသေးတယ်လေဇာအတဲမိတ်စိန်နေတော့မြခင်များအဲ့ဒီလူနဲ့နော်အဲ့ဒီဖြစ်ရပြီးပြီးတဲ့နောက်ပိုင်းအခုဖစ်အောင်းကသူရှုံးနေသွားတယ်နော်သူမူဆာအလေးဆမ်ရဲ့အရှိမတာမူဆာအလေးဆမ်ရဲ့မှန်ကန်မှုပိုလွင်သွားပြီနော်ဒါလေးပဲဖစ်အောင်းလက်မခံ နော်အရင်နောက်ပိုင်းမှာနှစ်ပေါင်း၄၀လောက်မူဆာအလေးအစမ်ဟာအရင်ဖီရာအုန်အုပ်ချုပ်နေတဲ့တေးတာမှာပဲနေပြီးတော့အစ္စလာမ်ရဲ့တာဝတ်ကိုမူဆာအလေးအစမ်စထိုက်ပြေးသွားတယ်။နောက်နှစ်ပေါင်း၄၀လောက်။နော်ဒါပေမဲ့ဖီရာအုန်ကသူအီမန်ကိုလက်မခံတဲ့အပြင်ဖီရာအုန်ကဖီရာအုန်နောက်လိုက်တရားဘနီအစ္စ رائی လီကိုဒုက္ခပေးတာတစ်နှစ်ထက်တစ်နှစ်တစ်နှစ်ထက်တစ်နှစ်ပို့ပို့ပြီးတော့များလာ။နော်ဖီရာအုန်ရဲ့အချိန်ပြမှာဖီရာအုန်ကနောက်လိုက်တီးရှိတဲ့အရာကိုကပတီရီလို့ခေါ်တယ် နော်၊နောက်တစ်ဖာမှာဗနီဣသရေလရှိတယ်။ဗနီဣသရေလအားလုံးကဒါဖီရာအုန်ရဲ့မျိုးနွယ်စုတွေရဲ့ဂျုံတွေကြီးပဲ။ဗနီဣသရေလမှအကုံလုံးကိုဂျုံပေါ်အောင်ပါပဲ။ဖီရာအုန်ကထားထားတယ်။ဒီတော့မူဆာအလေးဆလမ်နော်အဲ့ဒီဖြစ်ရဲ့ချိန်နောက်ပိုင်းနှစ်ပေါင်း40လောက်အီမန်ဘက်ကိုဖိတ်ခေါ်ပြီးနေတယ်။ဒါဖက်ကဖီရာအုန်ဘက်ကဒုက္ခပေးမှုဗနီဣသရေလအပေါ်မှာအနိုင်ကျင့်မှုတွေလည်းပိုပိုပြီးတိုးလာတယ်။နော် နော်ဖိတောင်းကလူတွေကဗာလေဆိုရင်အေးကြုံလာပြီးအခက်တွေ့လာပြီးဆိုရင်တော့မူဆာလေးဆမ်ကိုလာအကူကြီးတောင်းတယ်။နော်ကျွန်တော်တို့ဒါလီဖီရှင်းပေးပါဒါလီအလာဘတ်စီမတော်လှူပေးပါ။နော်ဒါမဲအဲ့ဒီအခက်ခဲပြန်ပြေလည်သွားပြီးနော်ဆိုလို့ရှိရင်တို့ပြန်ပြီးတော့မူဆာလေးဆမ်ကိုပောက်ကြရီပြောပြီးဂျင်းဆန်။နော်အခက်ခဲကြုံလာပြီးဆိုရင်တို့လာပြောတယ်။နော်ဒီအခက်ခဲကိုပြေလည်အောင်လှူပေးပြေလည်သွားရင်ကျွန်တော်တို့တကိတ်အီမန်ပြုမှာအဲ့ဒီလိုတို့ပြောတယ် ဒါမဲ့အဲ့ဒီအခက်အခဲတကယ်မူဆာလေးစံတို့ကလို့ပြေးလိုက်လို့တကယ်ပြန်လဲပြည်လေသွားရောနော်ဒီဖီရာအုန်ကလူတွေပါပြောလေဆိုလို့ရှင်နော်ဒါရီကမှိုးပညာဂျာသူပညာတွေနော်ကျွန်တော်တို့ဘာမှတားဒါရီကိုအထင်မှကြီးဘူးအဲ့ဒီတော့အီမန်မယုံဘူးအဲ့ဒီလိုပြန်ပြီးတော့သူတို့လှုပ်အချိန်ချင်းသူတို့အဲ့ဒီလိုပုံစံမျိုးလှည့်စားခဲ့ကြဒုက္ခရဲ့အချိန်ဆိုရင်ပြေးပြီးရောက်လာတယ်အစင်ပြည်သွားရင်နော်သူတို့ပောက်ခဲ့ရပြိုးပြီးတော့ပြန်လှည့်ထွက်သွားတယ်ဒီစားအတဲမိန်ဆိုင်ညောင်းမှမခင်မတဖက်မှာဗနီအစ္စလာအီလီလာလည်းပဲ နော်တဏိတခြားတဏိတခြားမုန်နှိဆက်တဲ့တောင်ခံလာရအဲ့ဒီအခါဗနီဣသရေလေကမူဆာလိစတံကိုရှောက်ထားတဲ့ဦးမူဆာနော်ဦးမူဆာနော်အသိမရောက်ခင်တော့လည်းပဲကျွန်တော်တို့ inventory နှိဆက်တာကိုခံခဲ့ရတယ်အခုအသိရောက်ပြီးတော့လည်းပဲကျွန်တော်တို့ဒီနှိဆက်မှုတွေကိုခံမြေခံရနေတော့ပဲအဲ့ဒီလိုပြောတော့မူဆာလိစတံကနော်ဗနီဣသရေလီကိုနော်ဖြေးသိမ့်နေဗနီဣသရေလီကိုအပြစ်ရဲ မုဆာအလေးဆလမ်အမေ့ရှိတဲ့တိတ်မှခြင်းအလရှမတ်ကင်အတင်တို့ကိုလွံ့မြောက်ရလမ်းအလရှမတ်ကင်ပြပီတော့မှုလိမ့်မယ်လိမ့်စာအတေမေစီကြီးနောင်များခင်များเนาะဒီတော့ဒီဒီကနေကျွန်တော်တို့အတွက်သင်ခန်းစာလေးပါတစ်ခုထိုက်ရလဲဆိုလို့ရှင်เนาะမုဆာအလေးဆလမ်ကเนาะအခုဖီတောင်းကိတိုင်းပြည်မှာအခုหนีနေတယ်เนาะဒီဖီတောင်းနဲ့ရှင်ပြိုင်မှုပြီးပြီးနှစ်40ကြာထပ်နေသေးတယ်ဒီတော့မုဆာအလေးဆလမ်ဖီတောင်းစီကနေလွံ့မြောက်ဖို့အလစီကသွားမတောင်းပေနေမလား အောင်ပါပေါ့เนาะကျင်းတိမုတ်ချတောင်းကူတောင်းပါပဲဒါပေမဲ့အလက်ရှင်မဲ့တကင်လွံ့မြောက်မှုကိုဘရောမှပေးလေနှစ်ပေါင်း40လောက်နေပြီးမှအလက်ရှင်မဲ့တကင်လွံ့မြောက်မှုကိုပေးတယ်เนาะဒီတော့ကျွန်တော်တို့စီမံလဲတခါတခါအခက်ခဲတွေလူတိုင်းလူတိုင်းကြုံရတတ်เนาะအခက်ခဲရပုံစံချင်းမတူဘူးဒါပေမဲ့တချို့အခက်ခဲတွေမှာရှိနေတဲ့တချို့တော့ကာမှာနစ်နေတယ်เนาะအဲ့ဒီအခါကျွန်တော်တို့ဘာတွေးလဲကျွန်တော်တို့သွားတောင်းတယ်เนาะတချို့မနဲ့သွားတောင်းပြီးညချရင်အဲ့ဒီသွားရဲ့ နော်လက်ခံမှုကိုရပြီးထင်ပြီးတော့အစဉ်ပြေမှုကိုလိုချင်ကြနော်မနက်တို့ဟာတောင်းပြီးညချပြည့်ချင်ကြတယ်အဲ့ဒီတို့အောင်တချို့ဒီလိုတို့ဟာတောင်းပြီးမနက်ဖြန်မပြည့်ရင်တို့တွေနော်တို့တွေဒီလိုပြောတယ်ငါတို့ဟာအလာလက်မခံအောင်နော်ကျွန်တော်တို့မှာမှတ်ထားပါနော်ကျွန်တော်တို့တို့ဟာတောင်းဝမယ်တောင်းဝအလာကိုအကူအဝမယ်တောင်းဝကဒါကျွန်တော်ရဲ့တောင်းဒါပဲအချိန်တစ်ခွထိတော့ကျွန်တော်တို့စောင့်ဆိုင်နိုင်ရမယ်အလာရှင်မတခင်လမ်းဖွင့်ပေးမယ်အလာရဲ့အကူအညီတွေရောက်လာမယ်ဒါပေမဲ့အချိန်တစ်ခွတော့ကျွန်တော်တို့စောင့်ဖို့လိုအပ် နော်အချင်းတစ်ခုတိတော့ကျွန်တော်တို့စောင့်ဖို့အတွက်လိုအပ်တယ်။နော်ဂျိမ်းတည်မုတ်ချအလัยရဲ့အကူညီရတော့ရောက်လာမှာပဲ။နော်အခုနှစ်ပေါင်း40လောက်နေပြီးတဲ့နောက်ပိုင်းမှာနော်အလရှင်မတ်တကင်ရဲ့ဘက်ကနေပြီးတော့မူဆာလေးစမ်ကိုအမိတ်ပေးတယ်။ဦးမူဆာနော်နော်ဗနီအစ္စရိုင်လီကိုအခုနော်လွတ်မြောက်ဖို့ငါအလရှင်မတ်တကင်စီရင်ပေးမယ်။ဒီတော့ဗနီအစ္စရိုင်လီကိုဒီမစ္စရီကနေပြီးတော့နော်ဦးမူဆာအတင်းနိုင်မစ်စီကိုခေါ်လာလိုက်တော့နိုင်မစ်ရဲ့တပတ်ကန်းကိုခေါ်လာလိုက်တော့ နော်9 Messi ကိုခေါ်လာ။နော်9 Messi ကတဖက်ကောင်ဘန်နီအစ်စတရိုက်တွေကိုခေါ်သွားရမယ်။အဲ့ဒီလိုအလာဘကန်နေပြီးတော့အမိတ်ချရောက်အား။ဒါမဲ့တခုရှိတာကဘန်နီအစ်စတရိုက်လေးအားလုံးကဖေးဒေါန်ကမျိုးနယ်စုတွေစီမှာကျွံလို့နေတာဆိုတော့သူတို့အားလုံးဒီလိုကြီးထွက်လာရင်နော်ဘယ်လှုပ်မလဲဖေးဒေါန်ကအုပ်စုက။ဒီလိုသူတို့ပုံမှန်တခုတော့ဖန်တီးရတာပေါ့။အဲ့ဒီလိုနဲ့သူတို့ဘလို့ဖန်တီးလဲဆိုရင်သူတို့တွေအားလုံးဒီလိုတိုင်မင်လိုက်တယ်။ငါတို့အားလုံးအခုခွင့်တိုင်မယ်။ဖေးဒေါန်စီမှာရောဖေးဒေါန်ကဖက်မလီတွေစီမှာရောခွင့်တိုင်မယ်။ ပါခွင့်တိုင်းလေဆိုရင် bunny style လေးအားလုံးဆူပြီးတော့ပွဲတော်တစ်ခုလုံးเนาะအဲ့ဒီပွဲတော်ကเนาะနှရဲ့3ရက်ကြာမယ်အဲ့လိုပွဲတော်တစ်ခုအချီး bunny style လေးလှုပ်ကြမယ်အဲ့ဒီပွဲတော်အတွက်ဆူယုံခွင်ပေးပါဆိုပြီးတော့ဖင်အောင်စီမှခွင့်တိုင်းเนาะခွင့်တောင်းအဲ့ဒီလိုနဲ့ bunny style လေးဖင်အောင်ကိုတွားပြီးပျော်ပြတော့ခွင့်တောင်းတော့ဖေတောင်းကလည်းတကယ်ပွဲတော်လုံးမဲ့ထင်ပြီးတော့ခွင့်ပေးလိုက်အဲ့ဒီလိုနဲ့ bunny style လေးအားလုံးကုဒီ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 တန်ယာမဆူယုံကြ အရီလုံနဲ့စူယုံလဲစူယုံပြီးတော့အားလုံးလဲစုံရောအီမတ်ရှင်လေးပေါ့။နော်အီမန်ယူထားတဲ့သူတွေအားလုံးလဲစုံရောနော်မူဆာအလေးဆလမ်စပြီးတော့ဘနီဣစရိုင်လေးကိုခေါ်သွားနော်ဘနီဣစရိုင်လေးကိုခေါ်သွားတယ်။နော်ခေါ်သွားရင်လည်းဘနီဣစရိုင်လေးအုပ်စုလိုက်ကြီးနော်မူဆာအလေးဆလမ်ရဲ့အနောက်ကိုလိုက်ရောလိဇာတေမေစီနင်းတော့မြခင်များနော်ဒီနေရာမှာအကြီးအကျယ်နဲ့ပသက်ပြီးတော်စီချန်းနေမှာတင်ပြနော်မူဆာအလေးဆလမ်နဲ့အတူဘနီဣစရိုင်လေးအနောက်မှာဘယ်နှယောက်ပါလဲနော်တချို့ တဖစီချာနီမာတီလိုတင်ပြတယ်မူဆာလိုက်စနံနဲ့အတူဘဏီစတိုင်ဒီရဲ့အရေးအတွက်တော့6.3နောက်900တောင်းပါလေ။တော့မူဆာလိုက်စံရဲ့အနောက်မှာဘဏီစတိုင်ဒီရဲ့အရေးအတွက်6.3နောက်900တောင်း။နောက်6.3 900တောင်းဆိုတဲ့အရေးအတွက်တော့တော်တော်များရတယ်မနေဘူး။ဒီတော့ဒီနေရာမှာကြားပြက်လေးတစ်ခုပါပါလဲဆိုဘဏီစတိုင်လေးဘလူမီစီကိုရောက်လာတာလေ။နောက်ဒီမီဆစ်ပြည်ကိုနောက်ဒီအီဂျစ်ကိုဘဏီစတိုင်လေးဘယ်ရောက်စားရောက်လာတာလေ။ ရှောင်းလာရပြည့်ရကတော့တမန်တော်ယုဆုဖ်အလัยအစ္စလမ်ရဲ့အချောင်းကနေဒီတိတာကိုရောက်လာတာဒါလေးစမ်မြတ်ကုရန်မှာယုဆုဖ်အလัยအစ္စလမ်ရဲ့နော်အချောင်းရာကိုတင်ပြရင်းနဲ့စမ်မြတ်ကုရန်မှာဒီအချောင်းကိုလေတင်ပြထားတယ်နော်ဒီတော့တမန်တော်ယာကုဘ်အလัยအစ္စလမ်ရဲ့တာရောမောင်ဖြစ်တဲ့ယုဆုဖ်အလัยအစ္စလမ်ဟာနော်ဂျုံအဖြစ်နဲ့ရောင်းခံရခြင်းကနေတသိန်းပဲကိုရောက်လာလေဆိုရင်မစ္စစ်ကိုရောက်လာတယ်နော်အဲ့ဒီနောက်ပိုင်းမှာယုဆုဖ်အလัยအစ္စလမ်ရဲ့ညီကိုလေအားလုံးလေယုဆုဖ်အလัยအစ္စလမ်ရှိတဲ့ เมสเซมาลาပြီးတော့သူတို့လည်းပဲနေလိုက်ကြเนาะဒါဟာ بنی ఇస్్రాయిలీ మెస్సే ကိုစရောက်ချင်းအစပဲလိဇာတဲမေစေညီနောက်မြခင်များဒီတော့ యూ ซ ఫ్ အလေးဆမ်ကညီကိုအလုံးပေါင်းဘဏ္နဦးရှိလေ12ဦးရှိလေအလုံးပေါင်း యూ ซ ఫ్ အလေးဆမ်ကညီကို70ဦးတနည်းအားဖြင့် יעקוב အလေးဆမ်ကတ70ပါးရှိတယ်เนาะ70ပါးရှိတယ် အဲဒီဆက်နပားနေတဘာချင်းစီကနေဘဏီအစ္စရိုင်လေးရဲ့မျိုးနွယ်စုတစုတစုတစုစီထွက်လာတော့ဘဏီအစ္စရိုင်ရဲ့မျိုးနွယ်စုစုစုပေါင်းကလေးဘနະစုဖြစ်သွားလဲဆက်နစုဖြစ်သွားလဲဒေစာအတဲမိတ်စိန်ညောင်းမခင်မရတို့ဘဏီအစ္စရိုင်ရဲ့အစကနော်ဒီယုဆုဖ်အလေးစ္စလမ်ကဒီညီကိုရကနေပဲစခဲ့တာနော်ယုဆုဖ်အလေးစ္စလမ်မစ္စစ်မဝင်ကြီးဖြစ်သွားတော့နော်ယာကုဘ်အလေးစ္စလမ် ਨੇ ဂျန်တဲ့ညီကိုရေမစ္စစ်ကိုရောက်လာလဲနော်ဒီဝကေကလဲဒါအရှိကြီးပါ နော်မစ္စစ်ကိုယောက်လာတဲ့အချိန်အဲ့ဒီအချိန်စုစုပေါင်းအကြီးအကျွတ်က80လောက်ပဲရှိသေးတယ်။နော်ယာကုဘ်အလေးဆမ်ကတာရီပါမယ်မိတွေပါမယ်မိတာစုဝင်းနေပါမယ်။စုစုပေါင်းအယောက်80ကနေစဝရတဲ့ဒီအကြီးအကျွတ်ကအခုမူဆာအလေးဆမ်ကလှထလေယောက်မစ္စစ်မှာဘလောက်ပြတ်သွားပြီလဲ။အကြီးအကျွတ်63ကျော်ပြတ်သွားပြီ။နော်ဒီတော့တမိုင်းဆော်ဒီမှာရေးတယ်။ယုဆုဖ်အလေးဆမ် ਨੇ မူဆာအလေးဆမ်ကြားမှာနှစ်ပေါင်းဘလောက်กว่าလဲ။နှစ်ပေါင်း200กว่าတယ်လို့တင်ပြကြတယ်။ ဒီတော့နှစ်ပေါင်း400အရင်ကတော့မစ္စစ်မာအယောက်80ကနေပဲဘဏီအစ္စ رائی လီစာဗိနေခဲ့အခုနှစ်ပေါင်း400နောက်ပိုင်းမှာမူဆာနဲ့အစ္စလာမ်ကဲခက်လဲရောက်တော့စုစုပေါင်းဘဏီအစ္စတိုင်းကအေထွားက63ကျော်ဖြစ်သွားပြီလေဇာတဲမေစီနေအောင်မြတ်ခင်များအဲ့ဒီလိုနဲ့ဘဏီအစ္စတိုင်းလေးစုပြီးတွားတာလဲလောက်တော့နော်ဖီရောင်းကအုပ်စုတွေကအခုရှိတ်မိသွားပြီနော်သူတို့တွေကတော့ထွက်ပြေးဖို့ကြံ့နေပြီအဲ့ဒီလိုလဲရှိတ်မိရောဖီရောင်းက တော်တော်သောတာထွက်ပြီးပြောတယ်သူတို့တ셔ောက်ကုန်မှလွတ်စီနေအကုံလုံးကိုပြင်းပြင်းထန်ထန်အပြစ်ပေးမယ်အနာဂတ်နေကတော့လိုက်ကြအဲ့ဒီလိုနဲ့ဖ िर အုန်ကကိုရာဟိငောနော်ဖ िर အုန်ရဲ့စစ်တပ်တွေကိုနော်ဖ िर အုန်ရဲ့ဒီ family ကနေတကယ်ထိတ်တိပိုင်းနေအလုံးအလုံးအလုံးကနော်ဗနီအစ္စရိုင်တွေကိုလိုက်ဖမ်းမယ်ဆိုပြီးတော့အင်းနဲ့အားနဲ့ထွက်လာကြတာနော်ဖ िर အုန်ကဗနီအစ္စရိုင်တွေကိုထွက်ပြေးနေတဲ့ဗနီအစ္စရိုင်တွေကိုဖမ်းဖို့အတွက်နော်သူစစ်တပ်၅တပ်ကိုခေါ်လာခဲ့တယ်တင်ပြ နော်အရင်စစ်တက်9တပ်မှာရှီပြီးတက်ကပဲအေရွတ်83လောက်ရှိတယ်ဆိုရင်9တပ်ပေါင်းဒီ9တပ်လုံးကိုပေါင်းလိုက်အေရွတ်ဘယ်လောက်များမှာလဲကျွန်တော်စဉ်းစားကြည့်။ဗနီအစ္စရိုင်အားလုံးရဲ့အေရွတ်ထက်နော်3လိဇာပူတဲ့ဖီရာအုန်ရဲ့စစ်တက်ကြီးကအခုဗနီအစ္စရိုင်ရဲ့အနောက်ကိုရောက်လာပြီ။နော်အကြီးအကျယ်အနောက်ကနေလိုက်ကော။လိုက်ရင်းလိုက်ရင်းနဲ့ဗနီအစ္စရိုင်လီကိုဘယ်မှာတွားပြီးတော့တွေ့လဲ။နိုင်မြစ်ရဲ့အဆက်မှာတွားပြီးတော့တွေ့တယ်။နိုင်မြစ်ရဲ့အဆက်နော်အခုဗနီအစ္စရိုင်လီက အနောက်ကဖီတောင်းရဲ့စစ်တပ်ကြီးလိုက်လာတာတွေ့ရောတွေ့တော့ဗနီဣသရေလီတွေလည်းတော်တော်သူတို့တွေစိုးရင်ကြတယ်ပူပန်ကြသူတို့လည်းပြင်းပြင်းနဲ့အခုနိုင်မြစ်ရဲ့အဆက်နာရောက်တော့ရှေ့ဆက်ပြေးမယ်ဆိုရင်နိုင်ရဲ့မြစ်ရဲ့မြစ်ကြီးပဲရှိတယ်။တော့နောက်ပြန်လှည့်မယ်ဆိုရင်လည်းဟိုမှာဖီတောင်းရဲ့စစ်တပ်ကအနောက်မှာသူတို့ကိုတော့လိုက်နေပြီ။တွေ့တော့သူတို့အတွက်ထွက်လန်းမရှိတော့။တော့အဲ့ဒီလိုအခြေအနေကိုရောက်လာ။တော့အဲ့ဒီအခါတော့သူတို့ဘာလုပ်မလဲ။တွေ့တော့အာလုံကမူဆာအလေးစတမ်ကိုပြောတယ်။တော့ကျွန်တော်တို့ဘာလုပ်ပါမလဲ။ နော်ရှေ့ဆက်သွားရင်လည်းရည်ညှို့ပွဲရှိတယ်။နောက်ပြန်လှည့်ရင်လည်းအဖန့်ခံရမှုပဲရှိတယ်။နော်အဲ့ဒီလိုလဲပြောရောနော်မူဆာအစ္စလာမ်ကနော်အလရှင်မသခင်ရှိတယ်။အလရှင်မသခင်လမ်းဖွင့်ပေးလိုက်မယ်။အဲ့ဒီလိုနဲ့အလရှင်မတို့ကတောင်းတော့အလရှင်မသခင်မူဆာအစ္စလာမ်ကိုအမိတ်ပေးတဲ့ for the rip နော်အသင်အသင်ရဲ့တောင်းကြီးကိုရှားလိုက်အဲ့ဒီရည်ပြင်ကိုအဲ့ဒီလိုနဲ့မူဆာအစ္စလာမ်မိမိရဲ့တောင်းကြီးကိုရှားလိုက်တယ်။ရှားလိုက်တဲ့အခါကျတော့ရည်ပြင်ကနေပြီးတော့ နော်နိုင်မြကအဲ့လို꿰ပြီးတော့လမ်း၁၂တွေပေါ်လာတယ်နိုင်မြက꿰ပြီးတော့လမ်း၁၂တွေပေါ်လာတယ်နော်လမ်း၁၂တွေပေါ်လာရတဲ့အကြောင်းကလည်းပနင်းစတိုင်လေးရဲ့မျိုးနယ်စုကဆုဆုပေါင်း၁၂ခုရှိတော့နော်တစ်မျိုးနယ်စုတလန်တလန်တလန်အနေနဲ့လွတ်လွတ်ချွတ်ချွတ်သွားလိုက်လို့ရအောင်အလက်ရှင်မဲ့တခင်းလမ်းပေါင်း၁၂တွေလုပေးလိုက်သဖြိပင်းနေရှင်ကဒီနေရာမှာထပ်တစ်ခုတောင်တင်ပြသေးတယ်နော်ဂျီအောက်ကမြည်ကြီးနော်ဂျီအောက်ကမြည်ကြီးဆိုတော့များသောအားဖြင့်နှုံးမီတွေများတယ်နော်ပြို့နေတတ် นอลูเตียวอဲ့ဒီដែរมาตွားပြီး6รอบทားလိုက်6รอบနှင်းဝင်วะဒီတော့ជីကกวยလာတော့မှန်နေมีดี้ป ்ய ่อနေရင်ဘလို့လွတ်လမ်းရှားหมดလဲမနီစတိုင်လေเนาะအခုကြီးရတော့กวยသွားပြီးกုံးหนုံဖြစ်သွားပြီးဒါပေမဲ့มีดี้ป ்ய ่อနေရင်လမ်းရှားလို့အစဉ်ပြေးมาမဟုတ်เนาะအဲ့ဒီအခါ election တကင်ကားတဲ့အဲ့ဒီတော့ နော်ရီကကြွေးပြီးတော့ကုံးဖြစ်လာတယ်အဲ့ဒီအချိန်မှာအလက်ရှင်မဲ့တကင်ဒီလိုလီတစ်ခုကိုလှုပ်ပေးလိုက်တယ်တဲ့အဲ့ဒီလီကအဲ့ဒီမြေကြီးကိုတိုက်ခတ်သွားပြီးပြုတ်နေတဲ့မြေကြီးရဲ့အားလုံးကပြန်ပြီးတော့၆ထွိပြီးအမှားသားဖြစ်သွားတယ်အလက်ရှင်မဲ့တကင်အဲ့ဒီတော့အစ်ထီဘန်နီစတိုင်တွေပေါ်မှာနော်ကူညီခဲ့အဲ့ဒီလိုနဲ့ဘန်နီစတိုင်လေးအကူဆပီးသူတို့မြစ်ကိုဖြတ်ကောဖြတ်တော့သူတို့အေးအေးဆေးဆေးပဲနော်နော်မြစ်ဒီကုံးလန်းနေက မဟာနေလေကုံးလန်းနေရလုံးဝ၆တွေ့နေတော့တို့ဖြတ်ကူးရတော့ဘာမှအခက်အခဲမရှိဘူး။နော်တို့ရ ECC အားရမ်းနဲ့တို့ဖြတ်ကူးသွား။နော်အဲ့ဒီလိုနဲ့တို့ရအနောက်မှာအခု fit on ကတက်ကြီးရောက်လာပြီ။နိုင်မေကအဆက်။နော်အဲ့ဒီအချိန်မှာဗနီအစ္စ رائی လေးအုတ်စုဝမြစ်အလေလောက်တောင်ရောက်နေပြီ။အဲ့ဒီလိုနဲ့ fit on ကအမိတ်ပြီလေ။တို့တို့အနောက်ကိုဆက်လိုက်ကြမယ်။အမိတ်ပြီတဲ့အခါကျတော့ fit on ကိုတိုင်မလိုလေ။နော်အဲ့ဒီဗနီအစ္စ رائی လေးတွားခဲ့တဲ့လမ်းပေါ်ကသူ့ကိုတိုင် နော်မြစ်ကဲကိုရအနေနဲ့ဒီဂုံးလန်းပေါ်သူကိုတိုင်းဝင်ကောဝင်တော့ဖီရန်င့စစ်တပ်ကိုဖီရန်င့ກຣູປကိုအကောင်တော့အရင်အနောက်ကနေလိုက်ကြ哦နော်လိုက်ကြတဲ့အခါကျတော့လိုက်တယ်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 နော်ပထမတော့သူတို့လည်းဟုတ်နေတယ်အဒီဂုံးပေါ်ကနေလန်းရှောက်သွားတာအဲ့ဂုံးပေါ်ကနေလိုက်ကြတာအရင်လုံးနဲ့သူတို့လိုက်ရင်လိုက်ရင်နဲ့အကူမြစ်ကဲအလေကိုဖီရန်င့စစ်တပ်ယောက်ပြီးပနီအစ္စရာယကတော့ခူဘကန်းဆက်ကိုယောက်သွားပြီးမူဆာလိုက်စတံကောပနီအစ္စရာယရောခူဘကန်းယောက်သွားပြီးမြေကန်နေလုံးကလွတ်လွတ်ကျွတ်ကျွတ်ဖြစ်သွားတယ် အခုဖီရောင်းကစတက်ကမြစ်ကအလေကူရောက်လာပြီဖီရောင်းကိုသူရဲ့စစ်တပ်တွေအားလုံးကိုသူရဲ့ family တွေသူရဲ့နော်ဟိုအပေါင်းအသင်းတွေအားလုံးတကယ်နော်ဒီ fit out group ကထိတ်တိပိုင်နော်အကုန်လုံးကအခုမြစ်ကအလေလေးရောက်လာရောအလားရှိမတဲ့ခင်နော်ပြန်ပြီးတော့ဒီလိုလှုပ်လိုက်တဲ့မြည်ရီတွေဟာအဲ့ဒီလမ်းဘော်ကိုပြန်ပြီးလွှမ်းသွားတယ် လွန်းသွားတဲ့အခါမြည်ရီတွေအာလုံးကွေးအပ်နေတဲ့လမ်းပေါ်မှာမြည်ရီတွေကပြန်ပြီးလွန်းသွားပြီးမြည်ရီတွေအာလုံးပြန်စီသွားတယ်ပြန်စီသွားတော့ဖီရောင်းကဘာမှမတက်နိုင်တော့တော့ဖီရောင်းကိုယ်တိုင်လေးပဲအဲ့ဒီတွေကိုနှိမ့်မြုပ်သွားတယ်တော့ဖီရောင်းကနောက်လိုက်တွေအကုန်လုံးအကုန်လုံးအဲ့ဒီတွေကိုနှိမ့်မြုပ်သွားတယ် အလုံးကိုတရားမကျအောင်အလာရှိမသခင်ပတ် बाद လှလိုက်တဲ့ဖျက်ဆီးပစ်လိုက်တဲ့နောက်ဆုံး fit on အဲ့ဒီအချိန်ကြတော့မှကလီမာဆိုဖို့ကြိုးစားတယ်ဒါပေမဲ့သူ့ရဲ့အီမန်ကိုအလာရှိမသခင်လက်ခံတော့မမှုတော့ဘူးဘာဖြစ်လို့လဲသူအခုအလာရဲ့အာဇာဘကိုမြင်မှသူနောင်တရတယ်ဒါတော့သူ့ရဲ့အီမန်ဟာသူ့ရဲ့ကလီမာဆိုခြင်းသူ့နောင်တဟာအချိန်မှမမီတော့လေးစားအတိမ်မရှိညောင်းများခင်ဗျာအဲ့ဒီလိုနဲ့ နော် fit on go fit on ကအဆူကြီးတစုလုံးအဆုံးသတ်သွားတယ်ဘဏီအစ္စ رائی လီလွတ်လွတ်ချွတ်ချွတ်နိုင်မြေကတဖာကံကိုယောက်သွားတယ်ဘဏီအစ္စ رائی လီရဲ့ဘဝအတိတ်ပြန်ပြီးတော့စသွားတယ်နော်အ ोच्च မှုပုံစံအတိတ်နေထိုင်မှုပုံစံအတိတ်နော်အစအစအရာရာအတိတ်ကနေဘဏီအစ္စ رائی လီပြန်ပြီးတော့နော်ဘဝကိုပြန်ပြီးစခွင့်အရှင်းတန်ခွင့်ရလိုက်တဲ့အင်မတန်ကြီးကျယ်တဲ့နော်မတရားလုချင်းခံနေရတဲ့ကိစ္စမတရားမှုအနိုင်ကျင့်ခံရမှုတွေကနေ အလာရှိမတ်တခင်ဘဏိအစ်တိုင်ဒီကိုလွံ့မြောက်မှုပေးလိုက်တဲ့နေဟာတီအရှူရာနေမှာပဲဖြစ်တယ်။လေဇာအတန်မိတ်စိညောင်းမြတ်ခင်များဒီတော့ဒီဖြစ်ရကနော်အခြေတဝင့်ကတော့ဒါတဆစ်ချမ်းနေမှာလဲလာရှိတလို့ကျမ်းတော်မြတ်ကုရန်မှာလဲအလာရှိမတ်တခင်နေရာတော်တော်မြတ်မှာတင်ပြထားတဲ့အထူးသဖြင့်စူရာတဝဟာမဒီအကြောင်းအရာဒီကိုအခြေတဝင့်အလာရှိမတ်တခင်ကျမ်းတော်မြတ်ကုရန်မှာတင်ပြထားတယ်နော်အခုကကျွန်တော်တင်ပြခဲ့သလိုဆေဟိုင်းကရဝါဒမှာလဲပဲနော်ဒီနေ့မှာ နော်ဟိုတမရမဆလာအိုစမ်မီရေခါကြတော့ဒီနေ့မှာဗနီစတိုင်ဒီမူဆာလိုင်စတမ် ਨੇ အတူလွံ့မြောက်မှုကိုရခဲ့တယ်ဆိုပြီးတော့နော်ဒီရဝတ်ကနေသိရတဲ့အခါကြတော့နော်တာဟာနော်အင်မတမတ်ကိုပဲကြီးကျယ်တဲ့သမိုင်းတစ်ခုဖြစ်နေအာရှုဂါနီ ਨੇ တွေးပြီးတော့ရှင့်နေတဲ့ကိစ္စတစ်ခုဖြစ်လိဇာအတဲမိတ်စင်ကြီးနောင်းများခင်များဒါတော့ဒီဖြစ်ရကိုနားထောင်ပြီးတော့ကျွန်တော်တို့ဘောဝအတော့ပါသင်ခန်းစာလေးတွေယူပါနော်ကျွန်တော်တို့မှတ်ထားပါနော်ကျွန်တော်တို့ရရှောက်နေတဲ့လမ်းမှန်မှုလိုတယ်ကျွန်တော်တို့နော် မကန်နဲ့သူရဲ့အနောက်ကိုလိုက်နေဖို့လို့တဲ့အလัยရဲ့အကူညီရတော့အချိန်တန်ရင်ရောက်လာမှာပဲလီဇာအတမိတ်ဆင်ရင်းနောက်များခင်များပနီစတိုင်လေးနော်မူဆာလိုက်စမ်းစီမအီမန်လေး view ကမူဆာလိုက်စမ်းကအနောက်ကိုသူတို့လိုက်တယ်နော်အဲ့ဒီအခါကျတော့နော်အချိန်တစ်ခုကြာလာတဲ့အခါကျတော့အလရှင်မတခင်လွတ်မြောက်လာလမ်းကိုအလပ်ပြပြီးတော့မှုလိုက်နော်မှတ်ထားပါအလရှင်မတခင်မလုံနိုင်တာဘာမှမရှိဘူး နော်အင်မတန်ကြီးကြဲတဲ့အခက်ခဲဘလောက်ပဲကြီးကြဲပါသေးအဲ့ဒီအခက်ခဲကနေလွံ့မြောက်ဖို့လမ်းအလတ်ဖြန့်ပြီးတော့မှုနိုင်နေဒီတိုင်းပဲနော်လူတစ်ယောက်ဘလုတ်အခက်ခဲတွေကိုပဲရောက်နေပါစေသူ့အတွက်လွံ့မြောက်ဖို့လမ်းနေသူ့မျက်လုံးကနေဘလောက်ပဲမမြင်ဖြစ်နေပါသေးသူ့ကိုလွံ့မြောက်ဖို့လမ်းအလတ်ရှေ့မှာတကင်မှောက်ချဖြန့်ပြီးလို့ရတဲ့အရှင်ဖြစ်တဲ့ဒါကြောင့်နော်ကျွန်တော်တို့အလတ်ကိုပတော်မှ နော်ကျွန်တော်တို့မကင်းပြီးတော့မတင်တဲ့အလရှင်မတကင်ကိုအမြဲတမ်းအာကိုပါနော်ဘလူအခက်ခဲမျိုးမှမဆိုးအလရှင်မတကင်ကျွန်တော်တို့ကိုလွံ့မြောက်ရလမ်းကိုပြပီးလို့ရတယ်ဒါကြောင့်အလဆီမအမြဲတမ်းနော်ကျွန်တော်တို့တွေအာကိုပြီးတော့နေတัวတောင်းပြီးတော့နေအလောက်ကိုကျွန်တော်တို့နော်ရှုံးပုန်အားထားပြီးတော့နေဒီလိုအချိန်ဆိုတာရောက်လာမယ်ကျွန်တော်တို့အတွက်အဆင်ပြေမဲ့အချိန်နော်ကျွန်တော်တို့အတွက်အခက်ခဲတွေကနေလွံ့မြောက်မဲ့အချိန်မဖြစ်မနေရောက်လာမှာပဲကျွန်တော်တို့ပြန်ကြည့်ကြည့်ပါ နေ no, no, ာ်မဖြစ်နိုင်တဲ့အနေအထားတွေကနေလွံ့မြောက်မှုပြီးခဲ့တဲ့အရှင်အလရှင်မဲ့တကင်ဖြစ်တယ်။နော်တမန်တော်ဣဗရာဟင်အလေးဆလမ်မိဘုံလေးကိုယောက်သွားပြီ။တလောက်ကြီးတဲ့မိဘုံကြီး။နော်အဲ့ဒီမိဘုံကနေလူတယောက်ရဲ့အစွန်းအစအနေအပြင်ထွက်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်တဲ့ကိစ္စ။ဒါပေမဲ့အဲ့ဒီမိဘုံကနေအလရှင်မဲ့တကင်ဣဗရာဟင်အလေးဆလမ်ကိုလွံ့မြောက်မှုပြီးခဲ့တယ်။တမန်တော်ယုနုစ်အလေးဆလမ်ငားရ1/2ထဲကိုယောက်သွားပြီ။ और डी 911แท้มาอัตาศินหมู่91ขนานกูก็เนี่ยอเปญเปลี่ยนถั่วหมู่สร้าบลูมาไม่ผิดไหนในกิจสารไอ้หลูอฉีนีမျိုးมาอัลล ाह ရှင်แมตะခင်เนาะตะมโนเนาะยูนุสอัลลอฮิสลัมกูลุ่มယောက်หมู่อัลล ाह ရှင်ฉิมิตော်หมู่ไปเกเร 리즈아테메세인니나오냐ခင်냐담안노자크리야알라이슬람아타이웨오메드와디자레이즈니กา레베အမျိုးခလီမယောအဲ့ဒီလိုအခြေမျိုးမှာအတက်ကအူရာတစ်ချောင်းဇနီးတဲ့အမျိုးဖြစ်တာကတစ်ချောင်းခလီတော့ဘလူးမှမျောလင်းလို့မရတဲ့အခြေအနေမျိုးမှာအလာရှိမက်တခင်ဒါရောမောင်ချင်းမြစ်ခဲ့တယ်မဖြစ်နိုင်တဲ့ကိစ္စအမှန်နဲ့သူဗိမဲ့အလာဟာအဲ့ဒီလိုအရာဒီကိုလေချင်းမြစ်နိုင်တဲ့အရှင်ဖြစ်တဲ့ဒါကြောင့်ကျွန်တော်တို့အီမန်ရှင်အတွတ်အလာကိုအားကိုပါ နော်အလရှမတ်တခင်ကိုအပြည့်အဝအကူပအလရှမတ်တခင်မုတ်ချမလွဲနော်အခက်ခဲမှန်သမျှကိုကူညီပေးနိုင်တဲ့အရှင်းလမ်းဖွင့်ပေးနိုင်တဲ့အရှင်းဖြစ်ပါတယ်အလရှမတ်တခင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက် lambda လိုက်နာနိုင်တဲ့တော်ဖိခချီးမြှင့်တော်မူပါသည်အာမင်းဝအာကီရူတာဝါနာအန်အယ်လ်ဟမ်ဒူလ illah ရဗ္ဘီလ်အာလမီတ်